ဘုရုံတို့ဘုရုံဘာသာရေးခေါင်းဆောင်တွေပို့တိုင်တာအကျိုးစီးပွားကိုရှင်သွားအကျိုးစီးပွားရှင်သွားတဲ့အခါသူတို့အကျိုးစီးပွားကိုကာကွယ်ဖို့တော့ပါလို့ရတယ်မိဆက်ရထားသူတို့ကိုကြောက်ရတယ်ခါဘာလို့လဲဆိုသူတို့အနာရှင်နဲ့ပေါင်းဖို့တာဒါသက်တည်းပြောလို့ဆိုတော့အတက်ကဝါဒဖြန့်တာတစ်ပိုင်းပေါ့နော်တကယ်တမ်းကျတော့ဆရာတော်ဖျားကြီးကြီးကိုယ်တိုင်ကလည်းဒီပိဋကတ်၃ပုံကြီးရောဒီစာပေပိုင်းမှာလည်းအများကြီးဘုရားစာပေပိုင်းမှာဆိုလည်းအရန်ကျွမ်းကျင်ထက်မြက်ကြတယ်ချိုးလေးချိုးဖုံကြီးတွေဆိုရှင်နိုင်ငံတကာမှာတွက်ပြီးတော့မှတတိကူဆရာတော်ဖျားလိုမျိုးဆိုလို့ရှင်ဒီနိုင်ငံတကာပတ်ပြီးတော့မှတော့မှသာသနာပြုနေတဲ့ဖုံကြီးတွေဖြစ်တယ်ပေါ့အဲ့လိုဖုံကြီးတွေဖြစ်နေတာဟိုမှာဒီဘုရားဘာသာကိုစစ်တပ်ကနေကာကွယ်ရမယ်ဆိုတဲ့အယူဆကိုလက်ခံကြတယ်ပေါ့အဲ့ပေါ်မှာရောခြားသူ့ရဲ့နောက်မှာရှိတဲ့နောက်လိုက်ပါဖုံကြီးတွေကလည်းအများကြီးပါလာကြတယ်ပေါ့အဲ့ဒါကိုဖုံကြီးဖုံဘလို့မြင်နေမသိဘူးဗျာနောက်ပြီးလို့ရှင်အဲ့အနောက်ကွယ်မှာတကယ်ကောဘုရားဘာသာကိုကာကွယ်ဖို့လိုအပ်တလားဗျာဒါကတော့ရဲ့ဟိုဘယ်လိုပြောရအောင်လဲဟိုပြောစရာစကားလုံးတော့ဟာရှားဖို့တော်တော်ခက်နေတယ်ပေါ့တကယ်ခုနပြောလို့ဟိုအန်တဗူတော့အရန်တော့ကောလို့မြတ်စွာဘုရားကဟောတာရှိတယ်ဘူးအဲ့တော့စုံလုံးကန့်သွားနေလို့ပဲခုံကပြောရမှာပဲမြတ်စရာအဲ့တော့အမားနဲ့အမှန်တော့ခွဲခြားမနိုင်တော့ဘူးရှင်ခုံတော့ဘယ်လိုလုပ်သွားပြီးတော့ဘာသာရေးခေါင်းဆောင်ကိုခေါ်မလဲဟုတ်လားကိုချင်းစာစိတ်ဆိုတာကိုယ်ကိုယ်တိုင်ခံစားမှာပေါ့ဗျ။သူများတကဘေးဒုက္ခဖြစ်နေတဲ့အချိန်မှာလေ။ဘုန်းတော်ဒီကိုချင်းမစားစိတ်တရားတွေကိုထားရမှာမဟုတ်ဘူးလား။ဒါပေမဲ့အခုဘုရုဘုန်းတော်ဘုရဘာသာရေးခေါင်းဆောင်တွေကိုယ်တိုင်ကအကျိုးစီးပွားကိုရှင်သွားတယ်။အကျိုးစီးပွားရှင်သွားတဲ့အခါကျတော့သူတို့အကျိုးစီးပွားကိုကာကွယ်ဖို့အတွက်ကိုတော့ပါလို့ရလဲဆိုတော့နှိစက်ရထားသူတို့ပူကြောက်ရတဲ့အခါကျတော့ဘာလို့လဲအခုသူတို့အာဏာရှင်နဲ့ပေါင်းသွားတာပဲ။ဒါအသက်တွေပဲပြောမယ်ဆိုရင်တော့အဲ့တော့ဆရာတော်ကြီးတွေကနိုင်ငံတကာအတွေ့အော်နိုင်ငံတကာအမြင်ရှိအောင်လို့ပဲဘုန်းတော်နိုင်ငံကနဲ့ပူးပေါင်းဆောင်ရွက်တဲ့အခမ်းအနားတွေကဘလောက်ရှိလဲဘုန်းတို့ပြန်မေးခွန်းထုတ်ရမှာပေါ့အဲ့တော့ဘုန်းတို့ကခေတ္တရောက်လျှောက်လုံးမှာပေါ့အနာရှင်ကလည်းပါပြောလဲညမာပြည်မှာပဲပိဋကတ်တက်တဲ့ဆရာတော်လေးရှိတယ်ကမ္ဘာမှာမရှိဘူးနော်ဟာပိဋကတ်သုံးပုံကညမာပြည်မှာပဲကောင်းတယ်တခြားမှာမကောင်းဘူးဒါပေမဲ့ဒီနေ့ခမားတို့ဒီတော့ပေါ့အိန္ဒိယနိုင်ငံတွေပေါ့နော်ဒါဘုရောဘာသာတွေနိုင်ငံတွေပေါ့ပြန်ကြည့်လိုက်မယ်ဆိုရင်သူတို့ရဲ့လုပ်ကင်ဆောင်ရွက်မှုတွေဘလို့စနစ်ကြလဲခင်တဲ့အညီပေါ့အဲ့တော့ဘုန်းတို့ကအကြောက်တရားကအရန်လွှမ်းမိုးသွားတဲ့အခါပေါ့နော်အာငါလူမျိုးတစုငါဘာသာတစ်ခုပဲကောင်းတယ်လို့ထင်သွားတယ်ကျင့်မြောက်သွားတယ်ခေါင်းကြီးတော့အဲကြောင့်လို့ဘာသာဆိုတဲ့ဥဒ္ဒရာရင်ချားသွားပြီဆိုရင်အဲ့ဒီလူအဖွဲ့စီကအမှန်တန်ကြောက်စရာကောင်းသွားကျင့်မြောက်တဲ့လူအဖွဲ့စီဖြစ်သွားအဲ့တွေ့ရတဲ့အကြောင်းတော့အမှန်တရားတွေကပျောက်ဆုံးကုန်အဲ့တော့ဒီနေ့ဘုန်းဘုန်းတို့ရဲ့ဘုရားဘာသာမှာလည်းပဲအခုဖြစ်ပေါ်နေတဲ့အကြောင်းအရာတွေပြန်ကြည့်မယ်ဆိုရင်ဒါဘာသာတရားရဲ့အကြောက်တရားတွေအမှန်တန်လွှမ်းမိုးသွားတာအဲ့တော့မွတ်စလင်တွေကြီးစိုးမယ်ဆိုရင်ဘုန်းတို့ဗုဒ္ဓဘာသာနိုင်ငံမှာရာခိုင်နှုန်းကဘယ်လောက်ရှိတာကမွတ်စလင်ဘယ်လောက်ရှိလဲလူကြီးအဖြစ်ပြန်ကြည့်ရမယ်ဗုဒ္ဓဘာသာကဘယ်လောက်ရှိလဲဥပဒေတွေကဘယ်လိုသွားနေလဲဆိုဥပဒေကိုဥပဒေတိုင်းမသွားဘဲနဲ့လို့တလို့တည်ပင်းလို့ဟိုလို့တူပူလျှော့တွေပုံစံမျိုးလုပ်နေတာတွေအဲ့တော့သူတို့နဲ့မကြိုက်ဘူးဆိုရင်စန့်ကျင်ဘက်အဖွဲ့အစည်းဆိုရင်ဘာသာဖြတ်သာသနာပြတ်ဆိုပြီးတော့တစိကတ်တယ်အမျိုးမျိုးသူတို့ဆွဆွဲတယ်အဲ့တော့သူတို့နဲ့တင့်တော်နေတယ်အဲသူတို့နဲ့တဟဆတာဖြစ်တယ်ဆိုရင်အဲ့ဒီလူကအကောင်ဆုံးပဲအဲ့တော့ဟိုနိုင်ငံခြားသတင်းတောက်တွေကဖုန်းလို့လည်းမေးတယ်မင်းတို့နိုင်ငံမှာအဲ့ဝိဓာသူတို့ဖုန်းနေပဲလားမေးတယ်မေးတာမင်းတို့မြင်တာဝိဓာသူတဘာပဲမြင်တာပါလို့ဖုန်းကပြန်ပြောပြတယ်နော်အဲ့တော့ဝိဓာသူထက်ဥဝိဓာသူထက်တာလုံးမြင့်မြတ်တဲ့ကိုချင်းသိခတဲ့ပြည့်စုံတဲ့ယဟန်နေအများကြီးရှိတယ်လို့ဖုန်းလို့ပြန်ပြောခဲ့ဘူးဒါမှဒီဒေါ်လာကြီးမှထပ်ပြီးတော့မေးတယ်မင်းတို့ဗုဒ္ဓဘာသာနိုင်ငံလို့ပြောပြီးတော့ခုပြည်သူတွေဒီလောက်တက်နေတာမင်းတို့ဖုန်းနေဘာလုပ်နေလဲလို့ထပ်မေးခဲ့အဲ့တော့ပြောစရာစကားလုံးဖုံးလို့ပါမရှိတော့ဘူး။ဝမ်းနေပါတယ်။ဘာလို့နိုင်ငံမှာအာနာရှင်နဲ့ပေါင်းနေတဲ့ဘာသာရေးခေါင်းဆောင်တွေပဲများနေရတာတွေ့ကြောင်။အမတန်လဲငါတို့ရှက်မိတယ်ဗုဒ္ဓဘာသာခေါင်းဆောင်တယောက်ဖြစ်ရ။ဒါကြောင့်မလို့မင်းတို့လည်းအကူအညီတောင်းပါလေ။ငါတို့ပြန်ပြီးတော့လူတွေပြည်သားကိုကိုချင်းသိက္ခာတရားတွေနဲ့ပြည့်စုံဖို့အတွက်ငါတို့အကူအညီပေးဖို့ဆောင်ရွက်ပေးဖို့ဘုံတို့အမြဲတမ်းပြောဖြစ်တယ်ပေါ့။အဲ့တော့ကိုဗုဒ္ဓဘာသာနဲ့ရှင်လိုက်မယ်ဆိုရင်ကိုဗုဒ္ဓဘာသာဒီနေ့အောက်ဆုံးချိန်ဇီရိုအချက်တွေကိုဖြစ်အဲ့တော့ဆရာတော်ကြီးတွေရဲ့စုံတဲ့ချက်မှာအတွေ့အော်မှာပညာတတ်တဲ့လူတယောက်ကပညာကိုဖတ်တွယ်ထားပြီဆိုရင်အဲ့ဒီပညာကြောင့်ပဲပျက်စီးရတာပဲ။အဲ့တော့ဒီနေ့ဘုန်းတော်ဗုဒ္ဓဘာသာနိုင်ငံမှာပညာတတ်တယ်ဆိုတဲ့ဆရာတော်ကြီးတွေရဲ့အတ္တတုံ့ကဲမှုကြောင့်ကိုရိုးစည်းပွားကြည့်ဖို့ကြောင့်ဘုန်းဘုန်းတို့သာသနာဟာပျက်စီးနေရရှာတယ်လို့ဘုန်းဘုန်းအဲ့လိုပဲဟိုမှတ်ချက်ပြုခြင်းပါတယ်။ဥပမာအားဖြင့်ပေါ့နော်ဘုန်းတို့ဒါပြန်ပြီးတော့ကြည့်မယ်ဆိုတော့ဒီမိုင်းမှာဒီဘုန်းတို့2021ခုနှစ်အာနာမသိရင်မှာပေါ့ကိုပြောဆိုနေကြတဲ့အတိုင်းဘုံလို့ကြားရတာပဲ။ဘာကြားရလဲဆိုတော့ဒီ white on sensor ကြည့်ရနေပြီးတော့ဥဝင်ထိုင်အောင်မြည်တယ်ပေါ့။ဒီတကယ်လို့များပေါ့။ဒ
စစ်တပ်ကနေအာဏာသိမ်းသွားရင်ပေါ့နော်ဒီပြည်သူတွေကိုပြစ်တမ်းမလာလို့နေတဲ့အားမှာပေါ့နော်ဝန်ထမ်းကတော့ပြစ်တမ်းလိုက်ပေါ့ဒါပေမဲ့တော့မရပါပြောလဲဆိုတော့ဒီနေခင်မီတိုးတက်နေတဲ့ကဘာကြီးမှာပေါ့နော်ဒါတကူတီဆိုပါလို့ဆိုရင်ဒါပဲသူ့ရဲ့ပြည်သူဟိုအာဏာသိမ်းသွားတယ်ပြည်သူတွေလက်မောက်တော့ထွက်ပြီးတော့ဆန္ဒပြတယ်ဆန္ဒပြတဲ့အခါမှာသူတို့အာဘောနော်ဒီပြည်သူတွေကိုသူတို့မပြစ်တက်ခဲ့ဒါပေမဲ့ဒီမှာဖြစ်တဲ့ကပြစ်တက်မလားလို့ထပ်မိတဲ့အခါဝန်ထမ်းကတော့ပါပြန်ပြောလဲဆိုရင်လည်းသူကဘာမှမပူနဲ့ပေါ့လေပြစ်ကိုပြစ်တက်မှာလို့ထပ်ပြောတယ်ပေါ့ဒါကတကယ်ကိုလက်တွေ့ဖြစ်ခဲ့တဲ့အကြောင်းအရာပေါ့ဒါကြောင့်မလို့ဘုံတို့ကဒါတွေကဒီဗုဒ္ဓဘာသာလို့နိုင်ငံလို့ပြောရမှာတော့ပါပဲဘုံတို့ချက်စရာကောင်းဒါအင်္ဂလိပ်လက်ထက်ကတော့မှပဲမြန်မာတမိုင်းကပြန်ကြည့်မယ်ဆိုရင်သူတို့ဗုဒ္ဓဘာသာနဲ့ပတ်သက်လို့ရရဆက်ဆက်မလုပ်ခဲ့ဘူးဒါပေမဲ့အခုကဗုဒ္ဓဘာသာဟိုစစ်သားတွေအုပ်စိုးနေတဲ့နိုင်ငံမှာဗုဒ္ဓဘာသာတွေဗုဒ္ဓဘာသာခေါင်းဆောင်တွေဘာသာရေးခေါင်းဆောင်တွေဗုဒ္ဓဘာသာရဲ့ဘုရားကျောင်းဂန်တွေစီတီပထိုးတွေမှာသူတို့လိုသလိုပုံဖော်ပြီးတော့မှအမျိုးစုလှုပ်ဆောင်နေတာပေါ့အမတန်ဗုဒ္ဓဘာသာအတွက်သိသိစရာကောင်းတယ်လို့ချက်စရာလည်းကောင်းတယ်ပေါ့ဒါကြောင့်ဒီနေ့ကပ္ပာကြီးမှာခေါင်းတို့ကဟိုလူရင်ကျေးမှုရှိနေတဲ့လူအဖွဲ့စည်းမှာပေါ့လက်ခံလို့မရဘူးပေါ့ဒါကျမဗျာအဲဒါဆိုတပည့်တော်ပြောသလိုဒီတက်ကနေမှကာကွယ်တာမကာကွယ်တာထက်ကိုတပည့်တော်ရဲ့ဒီဖုံဖုံနေရဲ့အတ္တကြီးမှုဘာသာရေးခေါင်းဆောင်နေရဲ့အမြင်မကျေမှုစင်နာတွေ့ခုံမှုဒီဆုံးဖြတ်ချက်အမားတွေကြောင့်မို့ပဲဒီသဒ္ဒနာဟာတပြေးတပြေးနဲ့နိုင်ငံတကာမှာရောအခြားဘာသာကြားတွေပေါ်မှာရောရှေ့ရှေ့မှာပေါ့နော်အဲထိုးကျသွားတယ်လို့ဖုံဖုံကဆိုလိုချင်တာလားဗျာဟုတ်နှစ်ခုတစ်လုံးပါပဲစစ်တပ်ကလည်းပဲသဒ္ဒနာကိုဒရောက်ချောက်လုံးတော့ချတယ်အမှားနဲ့ဆိုပေါ့အဲ့တော့စစ်တပ်ကသူတို့လိုတဲ့အခါမှာဘာသာရေးခေါင်းဆောင်တွေကိုရှစ်ထုတ်တယ်သူတို့မလိုအပ်တဲ့အခါမှာဘာသာရေးခေါင်းဆောင်တွေဟိုကြောင်တိုးခဲ့တာတွေတမိုင်းမှာလုံလောက်စွာရှိခဲ့ပါတယ်အဲ့လိုပဲဘာသာရေးခေါင်းဆောင်တွေကလည်းပဲဟိုမင်းဆရာဖြစ်ချင်တဲ့အခါမှာပေါ့နော်မှန်တယ်မှားတယ်မှန်တယ်ဓမ္မအာဓမ္မဖြစ်တယ်မဖြစ်တယ်သူတို့မစင်စားတော့ဘဲနဲ့ခုနကဘုံဘုံပြောသလိုပေါ့ပညာဟာပညာလို့မမြင်တော့ဘဲနဲ့အဲ့ဒီပညာကိုအမှားတွေတုံးချတာပေါ့ဒါကြောင့်လူမိုက်နဲ့ပေါင်းရင်လူမိုက်ပဲဖြစ်တယ်ဆိုတော့ဟိုအတိဝနာစပါလာနဲ့ပါဠိတာမြတ်စွာအတိဝနာဆိုတော့ဒီမင်္ဂလာတရားတော်ကိုပြန်ကြည့်မယ်ဆိုရင်တော့ဒါလူမိုက်တွေနဲ့သွားပေါင်းတဲ့အခါမှာဂုံရင်ကပျက်စီးကြရတာဘုံလို့ဘုရားဘာသာဖုံးတာဒါပေမဲ့အမှတ်ရှိလားလို့မေးရင်ဘုရားဘာသာဖုံးနေရအမှတ်မရှိဘူးเนาะတစ်ချိန်တော့ဘုံလို့ရဘုရားဘာသာမှာဩစာအာနာဆိုတာကမင်းဆရာဖြစ်တဲ့အခါမှာပေါ့เนาะတိုင်းပြည်ကဘုံကြီးကတရားကိုမကြိုက်ဘူးဆိုရင်ဘယ်သူမှလုပ်လို့မရပါဘူး။အရင်တော့ကတမိုင်းမားတစ်ခုပေါ့ဂျင်းလူပဲပြောရမှာပေါ့ခင်ဗျာ။အဖုံးကြီးတွေကြောင့်နော်ဒီဟိုကကင်ဝင်မင်းကြီးကမြေရုပ်ပိုင်းတည်ထောင်တဲ့အခါမှာပေါ့နော်။ဖုံးကြီးတွေရဲ့ငားတွေပါတွေတည်သွားမှာပဲပျက်စီးဆုံးရှုံးတော့တတဝါတွေတည်တယ်ဆိုပြီးတော့နန်းတော်ကနေပြီးတော့ဟိုဆုံးမစားဘဲနဲ့ပြန်ကြွသွားတယ်ဆိုပြီးတော့ဂျင်းပေါ့ဗျာ။ထိတ်ခဲ့တာဆို။သူ့အလုပ်သူလုပ်ရင်ဖုံးကြီးပြောချင်တာကနော်။မားတယ်မားတယ်။မှန်တယ်ဖုံးကြီးပြောတမိုင်းမား။သို့တော့သူ့အလုပ်သူလုပ်တယ်ကို့အလုပ်ကိုလုပ်ရမှာအရေးကြီးတာ။ဒါပေမဲ့ခတ်တာကဖုံးကြီးတို့ရဲ့ဘာသာရေးကောင်းဆောင်တွေကပြောမယ်ဆိုရင်ကိုယ့်အလုပ်ကိုမလုပ်ဘူးသူ့အလုပ်သူမလုပ်ဘူးအဲ့တော့ကိုယ်လုပ်ရမယ့်အလုပ်တွေကိုလက်ဟင်းနေပြီးတော့မှသူများအလုပ်ကိုသူတို့ကဝန်ဆက်ဖက်သိချင်ဝန်ဆက်ဖက်တဲ့အခါကျတော့ကိုယ်နဲ့မဆိုင်တဲ့အလုပ်တွေကိုကိုနားမလည်တဲ့အလုပ်ကိုမကျွမ်းကျင်တဲ့အလုပ်တွေကိုတွားလုပ်တဲ့အခါမှာအမားတွေတွေ့ရတာဒီနေ့ဒါနှစ်ဖက်လုံးရအမားလို့လည်းခေါင်းကပြောချင်တာဘာသာရေးကောင်းဆောင်တွေမှာတာဝန်ရှိတယ်လို့စစ်တပ်မှာလည်းတာဝန်ရှိတာအဲ့တော့စစ်တပ်ဟာသူတို့ရဲ့ဒီယုံကြည်ကိုးကွယ်သူတွေကိုအကြောင်းပြပြီးတော့မှသူတို့ရဲ့အာဏာတည်ရေးကိုတည်ထောင်မှာဖြစ်တဲ့အတွက်ကြောင့်လို့စစ်တပ်လည်းမှားတယ်။အဲဘာသာရေးကောင်းဆောင်တွေလည်းမှားတယ်လို့ခေါ်တော့အဲ့ဒီလိုပဲမှတ်ချက်ပေးချင်။ဓမ္မနဲ့အတ္တမရှင်ပြိုင်တဲ့ဘွဲမှာအဆုံးသတ်တစ်ခုရှိမယ်။လုံးသားတွေနဲ့တေချာဆုံးဖြတ်ပါတခုတော့ရွေးရ